ပြီးတော့တရားတော်ကိုလို့ရတယ်ဗျာပေါပေါကရုပ်ဆရာတော်ဗျာကြီးဟောတယ်တရားအဲ့ဒီမှာဒီကဓမ္မစီရအောင်ပြီးတဲ့ဆရာတော်တွေရဲ့ပညာရည်ချင်းကနိုင်ငံသားမှာဘွဲတွေယူလာတာတွေတက်ဖို့ level တန်းနည်းရှိပါတယ်လို့ပြောရတယ်ဗျာဒါပေမဲ့တပြီးတော့တော်တော်များများတွေ့ရတာအိန္ဒိယတို့တိရိလင်္ကာတို့မှာသွားပြီးတော့ PhD ပဲသွားယူနေကြတယ်ဗျာပြီးတော့တခါကြားတာကိုယ်တိုင်တမင်ချက်စားရတယ်လို့ကိုယ်တိုင်ဆွေးရင်းစီးပြီးတော့ဈေးသွားဝယ်ရတယ်လို့ဟိုအဆောင်အားပြီးနေရတယ်လို့အဲ့ဒါတွေကြားနေရပါတယ်ဗျာအဲ့တော့အဲ့ဆရာတော်တွေကနိုင်ငံသားဘွဲကိုလူကျင်လို့လားဗျာဒါမှမဟုတ်ဒီကစာပဲအရန်ခက်နေလို့လားဗျာအဲ့တပြီးတော့ဆရာတော်တပါးကိုရှောက်တဲ့အခါကျတော့သူတို့လည်းလောကီသားပဲမလို့တက္ကသိုလ်ရဲ့နေပဲတခုသူတို့သိကျင်တော့အဲ့လိုလို့တာလို့သူကအဲ့လိုပြောပါတယ်ဗျာဒါပေမဲ့လူတို့တိတ်တော့ဘဝင်တော့မကြပါဘူးဗျာဂုံပေါ့ဟာဂုံဂုံနောက်ကိုယ်နိုင်ငံမှာလည်းဒါ PhD ပေးနေတာပဲလေကိုယ်နိုင်ငံမှာလည်းဒါသင်လို့ရတယ်နဲ့နောက်ကိုယ်နိုင်ငံကဘွဲတွေလည်းဟိုဒါပေမဲ့နိုင်ငံကမြန်မာနိုင်ငံနဲ့နေနေတာအောင်အဲ့တော့ဟိုဘက်နိုင်ငံတွေကနည်းနည်းမြင့်နေတော့ဟိုနိုင်ငံကဘွဲဆိုပိုကောင်းနေဆိုကြည့်ကြတယ်ဥစ္စာတရားမပြောနဲ့ဒီမြန်မာနိုင်ငံတွင်းမှာတော့မှဟိုပရိသတ်လောကပေါ့ဥစ္စာတခါကြီးတော့ဒီတော့လောကီကိစ္စမဟုတ်သေးဘူးပရိသတ်နေပဲမှာတော့မှဘွဲချင်းတူရင်တော့မှဘဲမျိုးကအောင်လာလဲဆိုလာသေးတာသူကစစ်သေးတာတကယ်လောကီမှာကြောင်းတော့မှတော့ဘဲကြောင်းကအောင်လာဆိုချီးသေးတယ်နော်အဲ့ဒါဆိုအောင်လာအဲ့ဒီပုံစံမျိုးသွားတာဆိုကြတော့ဒေါက်တာဘွဲရရှင်အတူတူအိန္ဒိယဒေါက်တာလားတီဝဒေါက်တာလားတိုင်ကြတာပါတော့နော်ဂျိုးရီးယားဒေါက်တာလားဆိုချီးသေးတာအဲ့ဒါဘယ်နိုင်ငံဆိုရင်အဆင့်မြင့်တယ်အဆပိုးဆိုရင်အဆင့်မြင့်တယ်အမေရိကဟာဘတ်ဆိုဟာလို့ဆိုရင်အဆင့်မြင့်တယ်ဆိုပြီးတော့ဒီလိုဖြစ်ကုန်ကြတာပေါ့အသင်းဦးစင်းမှာဆရာပါဆိုအဘိဝန္ဒဘွဲဆိုရပါဆိုအဘိဝန္ဒဆိုတော့ရန်ကုန်မှာလည်းအဘိဝန္ဒရှိတယ်စီစီရင်ကနာအသင်းရှိတယ်မန္တလေးတကြတရားအသင်းရှိတယ်ဟိုမြင်းရှန်ရှိတယ်၃နဲ့၅အသင်းရှိပါတယ်အဘိဝန္ဒလည်းအဲ့တော့မန္တလေးအသင်းအောင်မဂုံရှိတယ်ဆိုမျိုးတွေထင်နေကြတာပေါ့အဲ့တိုင်းပဲတခါကြီးရဲ့အတူတူပဲဒါပေမဲ့ဟိုနိုင်ငံကဒေါက်တာပုံမြင့်တယ်လို့တို့နိုင်ငံအလိုက်ကိုသူကတွေးကုန်ကြတာတကယ်တော့ပညာရေးစနစ်ကမြန်မာနိုင်ငံပိဋကတ်ပညာရေးကိုမကြောနိုင်ပါဘူးမမိပါဘူးနော်မြန်မာနိုင်ငံပိဋကတ်ပညာရေးမြင်လုံးအကြီးလို့ပါအခုနိုင်ငံသားတွေဒီမှာတီးလင်ကမြန်မာနိုင်ငံမှာလာသင်နေကြတာပဲလေမြန်မာစာတွေကိုစူးစမ်းသင်ပြီးတော့မြန်မာစာတွေတက်အောင်သင်ပြီးတော့ဒီမြန်မာနိုင်ငံရဲ့ပိဋကတ်ပညာရေးကိုအခုသင်နေကြတယ်ဘာသာပြန်နေကြပါလဲကွာပြီးတော့အဲ့ဒါစဉ်းစားကြည့်ပါလေဒါပေမဲ့အဲ့လိုပေါ့သူတို့ဒီဂုံတစ်ခုနဲ့ဒီဝီနီနဲ့ကိုလဲသလိုမျိုးပြီးတော့လဲလိုက်တာလဲလိုက်လို့မြင်ပါတယ်ဗျာလဲလိုက်တာလဲလိုက်တာအဲ့တော့ဒီဟာလေးရဖို့အတွက်ကိုယ့်ရဲ့တန်ဖိုးရှိတဲ့ဒီလာတွေကိုလဲလိုက်ကြတာပေါ့